ဒီဘက်တော့ idiom ပေါ့ sadness เนาะ one edness ဆိုင်တဲ့ idiom တွေကိုကျွန်တော်တို့လေ့လာမှာဖြစ်ပါတယ်ခင်ဗျာဒီမှာပေးစာလေးတစ်ပုဒ်ကိုကျွန်တော်တို့ပေးထားပါတယ်အဲပေးစာလေးမှာပါတဲ့အသုံးတွေပေါ့เนาะအသုံးတွေမှာ idiom 9ခုပါပါတယ် one နဲ့ G ခွဲခြင်းနဲ့ဆိုင်တဲ့ idiom အဲ့တော့ပေးစာလေးကိုသူပြောပြတာကိုလိုက်ပြီးတော့နားထောင်မယ်ပြီးတော့မှကျွန်တော်တို့ idiom သူကနားထောင်မယ်ပြီးတော့မှဖတ်ကြည့်မယ်ဒီမှာပါတဲ့ idiom လေးတွေကိုတစ်ခုချင်းစီလေ့လာမှာဖြစ်ပါတယ်စာအောင်ပါ Dear Louise, hope all goes well with you. Unfortunately, everyone here is out of sorts. Will is down in the dumps because he doesn't like his teacher this year. I've told him that it's not the end of the world and he'd better just grin and bear it. But I think he likes being a misery guts, and so he complains about her every night. Pat is also suffering from sour grapes because I got the role in the school play that she wanted. This puts a damper on every meal, so I'm looking forward to staying with you at the weekend. Love, Amelia. နောက်တော့ပြီးပြီဆိုတော့ဒီပေးစာလေးကိုကျွန်တော်တို့တစ်ချောင်းချင်းစီဘာသာပြန်ကြည့်မယ်ဒီမှာပါတဲ့ idiom အသုံးတွေကိုကျွန်တော်တို့စာပြီးလေ့လာမှာဖြစ်ပါတယ်ခင်ဗျာစပါပါ Dear Louise, hope all goes well with you. Unfortunately, everyone here is out of sorts. Dear Louise, hope all goes well with you. မင်းနဲ့ပတ်သက်ပြီးအားလုံးအဆင်ပြေမယ်လို့ပြောနေပါတယ် Unfortunately, everyone here is out of sorts. ကံမကောင်းစွာနဲ့ပဲဒီမှာရှိတဲ့အားလုံးကတော့ out of sorts ဆိုတာအနည်းငယ်အဆင်မပြေဖြစ်သည်အနည်းငယ်မပျော်မရွှင်ဖြစ်သည်အနည်းငယ်နာမကျန်းဖြစ်သည်ဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်ဒီမှာရှိတဲ့အားလုံးကတော့နည်းနည်းတော့ဘယ်လိုပြောလဲမပျော်မရွှင်ဖြစ်နေကြတယ်ဒါတော့ဒီရဲ့အဓိပ္ပာယ်ဖြစ်ပါတယ်ဒီမှာ out of sorts ကတော့ကျွန်တော် idiom အသုံးဖြစ်ပါတယ်အနည်းငယ်မပျော်မရွှင်ဖြစ်သည်အဆင်မပြေဖြစ်သည်ဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်ဒီမှာသူ့ဥပမာလေးတွေကိုကြည့်အောင်เนาะသူ့ဥပမာလေးတွေပေးထားပါတယ်အဲ့ဒါလေးကိုကျွန်တော်တို့ကြည့်အောင်ပါI've been feeling tired and headachy and generally out of sorts. ကျွန်တော်ပြန်မှန်းနေတယ် headachy ဆိုတာခေါင်းအဆက်မပြတ်ကိုက်တာပြောတာ dull pain ပေါ့နော်ခေါင်းအဆက်မပြတ်ကိုက်တယ် and generally out of sorts. နည်းနည်းနေမကောင်းဖြစ်နေတယ် out of sorts ဥပမာဖြစ်ပါတယ်ခင်ဗျာ Will is down in the dumps because he doesn't like his teacher this year. Will is a bit down in the dumps because he doesn't like his teacher this year. Will ကမပြောမရှင်ဖြစ်နေတယ်ဘာလို့လဲဆိုတော့ဒီနေ့သူ့ဆရာကိုသူမကြိုက်လို့ဖြစ်တယ်Down in the dance ဆိုတာ unhappy เนาะ informal အသုံးဖြစ်ပါတယ်မပျော်မရွှင်ဖြစ်သည်ဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်ဒါနဲ့ပတ်သက်ပြီးနောက်ဥပမာတစ်ခုလေးလာကြည့်အောင်ပါ She's a bit down in the dance because she failed one of her exams သူမနည်းနည်းမပျော်မရွှင်ဖြစ်နေတယ်ဘာကြောင့်လဲဆိုတော့သူမရဲ့စာမေးပွဲတစ်ခုကိုကြားခဲ့လို့ဖြစ်တယ်ဒါတော့ down in the dance เนาะနံပါတ်1 idiom ဖြစ်ပါတယ် I've told him that it is not the end of the world and he'd better just grin and bear it. But I think he likes being a misery guts.So he complains about her every night. ဒီ sentences မှာတော့ကျွန်တော်တို့ idiom 3ခုပါเนาะကျွန်တော်ပထမတစ်ခုကိုပြန်ကြည့်မယ်เนาะပထမတစ်ခုကြည့်မယ် I've told him that အတူပြောတယ် It's not the end of the world. It's not the end of the world ဆိုတာကျွန်တော်တို့ကကဘာပြတ်တာမဟုတ်ဘူးပေါ့เนาะဖြစ်သမျှကိစ္စများလေကြီးမားပြင်းထန်တော့ပြဿနာဖြစ်လာတယ်မဟုတ်ပါဆိုတဲ့သဘောဖြစ်ပါတယ်ဒါတော့ပထမဆုံး idiom မှာဆက်ကြည့်အောင်ပါဟုတ်ပြီနောက်တစ်ခုကပါလဲဆိုတော့ and he's better just grin and bear it just grin and bear it เนาะ just grin and bear it ဆိုတဲ့အဓိပ္ပာယ်ကပါလဲဆိုတော့ကျွန်တော်ပြီးခဲ့တဲ့ဟာတွေကဖြစ်ခဲ့တဲ့ဟာတွေကပြောင်းလဲလို့ရမှာမဟုတ်တဲ့အတွက်ဒါကိုလက်ခံဖို့ဆိုတဲ့သဘောဖြစ်ပါတယ် just grin and bear it ဆိုတဲ့ idiom မှာစကြည့်အောင်ပါ but I think he likes being a misery god so he complains about her every night a misery cat ဆိုတာတစ်ချိန်လုံးညှဉ်းညူပြီးတော့မပျော်ရွှင်ဖြစ်နေတဲ့သူပြောတာပါ idiom အသုံးဖြစ်ပါတယ်။ဒါဒီ sentence ရဲ့နောက်ဆုံး idiom ပေါ့နော်။သုံးပြောက် idiom ပါ။သူကတဲ့ငါထင်တယ်တဲ့သူကတစ်ချိန်လုံးညှဉ်းညူပြီးမပျော်မရွှင်ဖြစ်နေတယ်။ဒါကြောင့်မလို့သူမအကြောင်းညတိုင်းမကြေမနက်နဲ့မကြေမချမ်းနဲ့ပျော်တယ်။ဒါတော့ကျွန်တော် misery cat ပေါ့နော်။ငါးခုမြောက် idiom ဖြစ်ပါတယ်။တစ်ချိန်လုံးညှဉ်းညူပြီးမပျော်မရွှင်ဖြစ်နေသူဖြစ်ပါတယ်။ Pat is also suffering from sour grapes because I got the role in the school play that she wanted. Pat is also suffering from sour grapes because I got the role in the school play that she wanted. Pat ကလည်းပဲ sour grapes ဆိုတာ idiom အသုံးဖြစ်ပါတယ်။ကိုယ်မှမရှိတဲ့အရာအတွက်မနာလိုဖြစ်သည်ဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်။ Pat ကလည်းမနာမလိုဖြစ်နေတယ်တဲ့။ဘာလို့လဲဆိုတော့ကျောင်းရဲ့ပြဆက်မှာသူမလိုချင်နေတဲ့နေရာကိုငါရလို့ဖြစ်တယ်။ဒါတော့နံပါတ်6ခုမြောက် idiom မှာ sour grapes
စပစ်သီးနဲ့မြေခွေးပုံမြင်ပေါ့နော်ကိုမှမရှိတဲ့အရာတွေမနာလို့ဖြစ်သည်ဆိုတဲ့အထိပ္ပယ်ဖြစ်ပါတယ် This puts a damper on every meal, so I'm looking forward to staying with you at the weekend. Love, Amelia. This put a damper on every meal so I'm looking forward to staying with you at the weekend love Amelia put a damper on ဆိုတာပျော်ရွှင်ခြင်းကိုအဆုံးသတ်ပေါ့နော်ပျော်နေတာကိုအဆုံးသတ်စေသည်ဆိုတဲ့အထိပ္ပယ်ဖြစ်ပါတယ် idiom အသုံးကနောက်ဆုံး idiom ပေါ့နော်ခုနခုမြောက် idiom ဖြစ်ပါတယ် this put a damper on every meal အစားစားတိုင်းမှာစိတ်ကိုညစ်နေတာပဲအစားစားမှာပျော်ရွှင်ပျော်မပျော်နိုင်ဘူးเนาะ so I am looking forward to staying with you at the weekend ရသက်တစ်ပတ်အဆုံးမှာတော့မင်းနဲ့နေလို့ငါမျှော်လင့်ဆောင်စားနေတယ် love Amelia ဒါတော့ကျွန်တော်တို့ one နဲ့ကြည်ကွဲခြင်းနဲ့ဆိုင်တဲ့ idiom ခုနှစ်ခုကိုလေ့လာခဲ့ကြတာဖြစ်ပါတယ်ကျွန်တော်တို့ listening skill လည်းရအောင်ကျွန်တော်လုပ်ပေးထားပါတယ်ပြီးတော့ reading ကလည်း like ဖတ်ရင်ကျွန်တော်တို့ရမှာဖြစ်ပါတယ်ပြီးတော့ idiom တွေကိုလည်း like မှတ်သားမယ်အစားတို့ဝါကြတွေနဲ့သုံးကြည့်မယ်ဆိုရင်ပို့ပြီးတော့နားလည်မှာပို့ပြီးတော့သိလာမှာဖြစ်ပါတယ်ခင်ဗျာကျေးဇူးတင်ပါတယ်